ထားနာခြင်းတွေအများကြီးတွေမှာကျွန်တော်တို့အားလုံးသဘောတူတာတစ်ခုရှိရဲ့အဲ့ဒါ Premium Coffee ပေါ့ Premium Coffee ရဲ့ပြီးပြည့်စုံတဲ့အရာသာကြောင့်မြန်မာလူကြိုက်အများဆုံး Coffee ဖြစ်ရည်တည်နေတာပါဒို့ဒါနီဒို့မြန်မာပြည်မြန်မာတို့ရဲ့ Premium Coffee ညရုပ်ရှင်ဇာတ်ကားနဲ့အတူနာမည်ကြီးလာတဲ့တရုတ်ဆောင်ငိမ့်တော်တယောက်ကတော့အနုပညာအလုပ်တွေဇက်တိုက်လုပ်ဖြစ်နေပါတယ်အခုသူကဒရိုက်တာဘန်ဂျီရိုက်ကူးမယ်အစိုးမရအနတ္တဇာတ်ကားမှာအရက်သမားကြီးတယောက်အဖြစ်တရုတ်ဆောင်မယ်လို့အခုလိုပြောပါတယ်လူငယ်ဆန်ကတော့ဒါကိုလည်းဂျူဂျူနဲ့ပုံစံပဲဆိုတော့ဒါကွတ်တိဖြစ်တယ်နည်းနည်းလူကြီးပိုင်းရောက်တဲ့အခါကျတော့နည်းနည်းလေးတော့အဲ့ဒါတော့စိုးရိမ်တယ်ပေါ့နော်လူကြီးရိုက်တရမှာမရမှာဒါပေမဲ့ဟိုအမြင်လူတွေကတော့အနေလာတယ်အနေလာပြီးစိတ်ကမှပြီးပြောဒီမှာလည်းနည်းနည်းလေးချင်းချင်းရောက်တယ်ဒါဒုတိယအကားအနေနဲ့ဒါကိုယူညီလို့တန်တန်ခဲဒရိုက်တာကိုပဲအချင်းချင်းအောင်ပေါ့ဒါကတော့အဆင်ပြေလိုက်မရဘူးကျော်ညာနဲ့ဇလန်းနှွဲတွေရိုက်ကူးရတာအခက်အခဲမရှိပေမဲ့ရုပ်ရှင်ကားကြီးတွေကတာဝန်ကြီးတယ်လို့လည်းငင်းတော်ကဆိုပါတယ်ဇလန်းနှွဲကြတော့လည်းတာဝန်မကြီးဘူးဇလန်းနှွဲလည်းဟိုလူတွေအများကြီးအခြေဆက်ဇလန်းရှိရှိဖြစ်နိုင်လို့ဆိုတယ်ကြားတယ်တော့ယုံကြည်ကြတယ်ဘိုးစိတ်ကြီးတယ်ဘိုးကြီးကတာဝန်တွေကြီးသွားတယ်ကျွန်တော်အစ်စ်ပဲရှိရတယ်ထာတာလေးလာရင်တော့လုပ်ကြည့်ရတယ်ဒါပေမဲ့ကျွန်တော်လည်းကာရိုက်တာနဲ့လိုက်မဲ့ဆက်ပုံပဲဒါရိုက်တာနဲ့ရွေးပြီးပေါ်လာတော့ကျွန်တော်နေရာမိချဲပိုင်မှရှိတယ်